မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ April 6ရက်နေ့အတန်လွဲအစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို12မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ဘာပုံမျိုးတောင်ပတ်မှာရှိတဲ့ဗျူဟာကုန်းနဲ့တည်ရင်၃ရင်းမကြဖို့အတွက်စစ်ကောင်စီကလေကြောင်းပစ်ခတ်မှုတွေပြင်းပြင်းထန်ထန်လုပ်နေပါတယ်။ရခိုင်မှာ၄လကျော်ကာလအတွင်းအရက်သားသေဆုံးဒဏ်ရာရရှိတဲ့သူစုစုပေါင်းအယောက်650နီးပါးရှိလာတယ်လို့ ULAAA ကထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့လိုက်ကော်အချင်းထောင်ကလွမြောက်လာသူတွေနဲ့ပတ်သက်တဲ့သတင်းပေးပို့ချက်အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကအစ်မက်အရာရှိနဲ့တိုင်းသားတွေတွေ့ပြီးဘာတွေဆွေးနွေးခဲ့ကြပါသလဲဆိုတာနဲ့မွန်ပြည်နယ်စိုက်မယိုးကစစ်ဘေးရှောင်တွေဘလို့အခက်ကြုံနေကြရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါရှင်။ကရင်ပြည်နယ်ဖာပူမြို့တောင်ဘက်မှာတော်လန်ရင်အားစုအဖွဲ့တွေဝန်ရံပိတ်ဆို့ထားတဲ့ဗျူဟာစခန်းကုန်းနဲ့တပ်ရင်း၃ရင်းမကြရဲ့အတွက်စစ်ကောင်စီတပ်လေကြောင်းပစ်ကူမှုတွေနေ့စဉ်လှုပ်ဆောင်နေတယ်လို့ KNU တပ်မဟာ၅ပြောခွင့်ရဒုတိယပုံမူကြီးစောကလက်တိုကပြောပါတယ်ဖာပူမြို့အနီးရှိစစ်ကောင်စီလျှောက်ခံခလျာ79တပ်ရင်းနဲ့စစ်လက်နက်တပ်ရင်း642တို့ကိုပြီးခဲ့တဲ့မတ်လကုန်ပိုင်းကလေးကကရင်မြို့တပ်လူမျိုးရေးတပ်မတော် KNL တပ်မဟာ၅ဦးဆောင်တဲ့ဘူပေါင်းအဖွဲ့တွေတိုက်ခိုက်သိမ်းပိုက်ခဲ့တာပါလက်ရှိမှာကြံရှိနေတဲ့ဖာပူမြို့တောင်ဘက်ချမ်းကစစ်ကောင်စီတပ်တပ်ရင်း၃ရင်းနဲ့ပြူဟာကုန်းတို့ကို KNL တပ်မဟာ၅ပူးပေါင်းဖွဲ့တွေကဆက်လက်ဝန်းရံပိတ်ဆို့ထားပါတယ်စစ်ကောင်စီဘက်ကတော့ကြံရှိနေတဲ့ပြူဟာနဲ့တပ်ရင်းဌာနချုပ်တွေမကြဖို့အတွက်လေရင်နဲ့နှင်းစင်လာရောက်ပစ်ကူပေးနေတယ်လို့ဒုတိယပုံမူကြီးစောကလက်တိုကဆိုပါတယ်စစ်ကောင်စီတပ်ရဲ့အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ရခိုင်မှာ၄လကျော်ကာလအတွင်းအရက်သားသေဆုံးဒဏ်ရာရရှိတဲ့သူစုစုပေါင်းအယောက်650နီးပါးရှိလာတယ်လို့ ULAAA ရဲ့လူသားချင်းစာနာထောက်ထားမှုနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးယုံ HDCO ကဧပြီလ4ရက်နေ့ကထုတ်ပြန်ပါတယ်2023ခုနှစ်နိုဝင်ဘာလကနေ2024ခုနှစ်မတ်လနောက်ဆုံးအပတ်ထီကာလအတွင်းသေဆုံးခဲ့ရသူတွေဟာ169ယောက်ရှိပြီးထိခိုက်ဒဏ်ရာရတဲ့သူကတော့468ယောက်ရှိတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်တိုက်ပွဲနဲ့မသက်ဆိုင်တဲ့အရက်သားတွေနေတဲ့ရက်ရွာတွေကိုစစ်ကောင်စီကပြစ်မှတ်ထားပြီးလေကြောင်းကနေပုံကျွေးတိုက်ခိုက်မှုလက်နက်ကြီးနဲ့ပြစ်ခတ်မှုတွေကြောင့်အခုလိုမျိုးထိခိုက်ဒဏ်ရာရပြီးတော့တေဆုံးကြရတာလို့ဆိုပါတယ်။ဒီပြည်မှာစစ်ကောင်စီတိုက်ရဲလေကြောင်းတိုက်ခိုက်မှုကြားကနေတင်ယူခဲ့တဲ့စေတဲကောလိပ်ကျောင်းရဲ့ပွဲနင်းတပြန်ခါနာကိုမနေ့ကဒေါ်တွင်းတနီယာမှာပြုလုပ်ခဲ့ပါတယ်။စစ်ဆောင်စခန်းတနီယာမှာအခက်ခဲပေါင်းစုံကြားကစာတင်ကြားခဲ့ပြီးပြီးမြောက်အောင်တက်ရောက်နိုင်ခဲ့တဲ့ကျောင်းသူကျောင်းသားအယောက်40ကျော်ကိုပွဲအပ်နှင်းခဲ့တာဖြစ်ပါတယ်။စေတဲတင်ယူလေကျင့်ရင်းဆောင်ရအဖြစ်2023ခုနှစ်မှာဒီမော့ဆိုမြို့တနီယာမှာစတင်ဖွင့်လှစ်ခဲ့ပြီး2022ခုနှစ်မှာစေတဲကောလိပ်အဖြစ်ဆက်လက်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့လူမှုရေးတိတ်ပံလူထုဖွံ့ဖြိုးရေးတင်းနည်းပညာနဲ့ပညာရေးဒီပလိုမာစတဲ့ပါရာရက်၄ခုကိုတင်ကြားပေးနေပါတယ်။အာနာသိမ့်ပြီးနောက်ဂရနီပြည်အတွင်းတိုက်ပွဲဖြစ်ပွားတဲ့ဒေသအတွင်းစေတဲကျောင်းတီရှိရာဒီမော့ဆိုမြို့နယ်လဲပါဝင်နေတဲ့အတွက်ထိုင်းဂရနီစတဲ့တတနီယာကိုပြောင်းရွှေ့ဖွင့်လှစ်ခဲ့ရပါတယ်။2023ခုနှစ်ဇူလိုင်လ17ရက်နေ့ညတကောင်ချိန်မှာတော့စစ်ကောင်စီရဲ့လေတပ်ကနေစေတဲကောလိပ်စာတင်ကျောင်းကိုပုံကျဲခဲ့ပြီးစာတင်ကျောင်းဆောင်ဂျေမွပျက်စီးခဲ့ရပါတယ်။ဒါပေမဲ့စေတဲကျောင်းကိုပိတ်သွားတာမျိုးမဟုတ်ပဲဆက်လက်ဖွင့်လှစ်တင်ကြားခဲ့ပြီးအခုလိုပွဲနင်းတဲ့ပြင်ကျင်းပနိုင်ခဲ့တာဖြစ်ပါတယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းကောလင်းမြို့နယ်မိုးဝကျေးရွာဘက်ကိုစစ်ဘေးတင်းရှောင်လာခဲ့တဲ့ဆင်မရွာသားတယောက်ပြီးခဲ့တဲ့မတ်လကုန်ပိုင်းကမွေဝေးကြိုက်ခံခဲ့ရလို့သိဆုံးခဲ့ရပါတယ်။မွေဝေးမွေဆိုးကြိုက်ခံရမှုဟာဒေသအတွင်းမှာမကြာခဏဖြစ်ပွားနေပေမဲ့လည်းမွေစိတ်ဖြည့်ဆည်းနဲ့ဆေးရုံဆေးပိတ်ခန်းတွေမရှိတာကြောင့်သိဆုံးသူတွေပိုပြီးတော့များလာတယ်လို့အဲ့ဒီဒေသကလူတွေကပြောကြပါတယ်။ချင်းမြင့်နယ်ကံပလဲမြို့နယ်တိုက်ပွဲမှာစစ်ကောင်စီတပ်ကအသက်65နှစ်အရွယ်ဒေသခံမျိုးသားတဦးကိုပစ်တက်ခဲ့ပြီးဒေသခံများပြားပေးလို့ရကိုထွက်ပြေးတိမ်းရှောင်နေကြတယ်လို့တရခဏကပြောပါတယ်စစ်ကောင်စီတပ်သားတွေဟာကံပလဲမြို့နယ်
偏强节约个，伊比拉冬日呢、冷日呢这种个，温柔来嘞，轻轻个个，伊不帮找破人呢，提对带不皮不开呀皮，底下看到个皮带开的路，再节约个能乌嘞，他们表送你开了皮包嘞，带不一顿是讲是找破别个里将是古瑞冻开的路，底下看比如瑞也呢，这个嘞米烧开皮，呢的秋个米冷皮是开呀的路嘞，底下看人家表白嘞。连续偏强节约，加底下看比如点颜色文件哈，比如也个特别点上你家的路，是讲是搭配不个嘞偏强节约嘛，搭随他随批发嘞。阿酷，那先给阿拉加入 BNI Radio 耶，你先得听 CCM 批发嘞。ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကရနီဘီလိုက်ကော်မြို့အကျဉ်းထောင်မှာနိုင်ကျင်း73ယောက်အပါအဝင်အကျဉ်းသား38ယောက်လွတ်မြောက်လာတယ်လို့နိုင်ကျင်းမိသားစုဝင်တွေနဲ့နိုင်ငံရေးအကျဉ်းသားအရေးလှုပ်ဆောင်နေတဲ့သူတွေကပြောပါတယ်ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်လူရဲ့စစ်ပြီးဖြစ်တဲ့အကျဉ်းသားတွေဟာဧပြီလ1ရက်နေ့မှာလွတ်မြောက်လာတာဖြစ်ပြီးနိုင်ငံရေးအကျဉ်းသား73ယောက်ပါဝင်ပါတယ်အဲ့ဒီ73ယောက်ထဲမှာနိုင်ငံရေးအကျဉ်းသားအမျိုးသမီး4ယောက်နဲ့အမျိုးသား9ယောက်ပါဝင်တယ်လို့ကရင်နီနိုင်ငံရေးအကျဉ်းသားအစည်းအရုံး KPPA ပြန်ကြားရေးတာဝန်ခံကိုစင်လင်းထက်ကပြောပါတယ်သူတို့လူလာတော့ကျွန်တော်လည်းကော်တီသွားခေါ်ရပေါ့နော်သူကျူပြီးတော့ပေါ့အဲကျူပြီးပြီးတော့တချို့ဆိုရင်နေရပြန်ဘူးချိန်ဆက်ပြီးတာလေလောက်ထားတယ်တချို့ဆိုနေရပြန်ဘူးအဆင်မပြေဆိုကျွန်တော်တို့ကခေါ်ဟပြီးတာပေါ့အဲအဲ့လိုမျိုးပုံစံမျိုးနဲ့ကျွန်တော်လုပ်ပြီးနေပြနိုင်ငံရေးအကျဉ်းသားမျိုးသမီး3ယောက်ပါဝင်စုစုပေါင်း6ယောက်ကိုတော့နေရကိုကူညီပို့ဆောင်လိုက်ပြီးဖြစ်ပြီးကျန်5ယောက်ကတော့ကရင်နီဒေသမှာခိုးလုံခွင့်ပေးပြီးတင့်တော်တဲ့အလုပ်ကိုင်နဲ့ချိန်ဆက်ပေးသွားမယ်လို့ KABP တာဝန်ရှိသူတွေကပြောပါတယ်လိုက်ကအချင်းတော်ကနေလူရဲစစ်တဲ့အချင်းသားတွေကိုချက်ချင်းလွတ်ငင်ခွင့်မပေးဘဲနှစ်လကြာထတ်ချုပ်ထားခဲ့တယ်လို့ဆိုပါတယ်ဒီလိုလုပ်တာဟာအချင်းဦးစီးဌာနကဝန်ထမ်းတွေကအချင်းသားတွေပေါ်လူခွင့်ချိုးပေါက်ခဲ့တာဖြစ်တယ်လို့ကိုစင်လင်းထက်ကဆက်ပြောပါတယ်အခုကပုံမှန်တိုင်းဆိုရင်တို့ကဒီအခုကလူရဲရောက်ပြီဆိုနေတန်လွတ်တဲ့ပုံစံမျိုးမဟုတ်တော့ပေါ့နှစ်လအကြာထားမှပဲလွတ်ပေးတယ်ပေါ့အဲ့လိုပုံစံမျိုးဖြစ်နေတယ်ပေါ့အဲ့ဒါကတော့အဆင်မပြေဘူးနော်အဲ့ဒီတစ်ခုကဆိုတော့အဲစောင့်နေရတယ်ပေါ့တချို့ဆိုလွတ်ရဲ့လွတ်တာကြာနေပြီဒါပေမဲ့ထောင်ထဲမှာပဲဆက်ပြီးစောင့်နေရတယ်ပေါ့ရှိရဲဒါအပြင်အချင်းသားတွေကိုအစားအသောက်တွေပို့ပေးတဲ့အခါမှာလည်းသူတို့စီမရောက်ပဲစစ်ကောင်စီတပ်သားတွေကဖျက်ယူတာမျိုးတွေလုပ်နေတယ်လို့ဆက်ပြောပါတယ်နောက်တစ်ခုကတော့ကြံခဲ့တဲ့သူတွေကလည်းအချင်းနေရဆိုဟိုဒီစာနာရေးခါအခက်ခဲကသူတို့ဆိုကြုံနေရဆဲပေါ့ဆိုတော့ကျွန်တော်ဒီကြားထဲဒီထောင်တွင်းကိုကျွန်တော်ထောင်အကျဉ်းသားတွေတွေ့ပါတော့ဇနယိခါတွေပို့ပြီးခဲ့ပါတော့ဒါပေမဲ့ကြားမရောက်နဲ့ကြားမှဒီဖြတ်ယူလိုက်တယ်ပေါ့အဲစစ်တပ်ကဒါတွေဖြတ်ယူလိုက်ရဲ့အထက်ကြီးမပို့ဘူးပေါ့အဲမျိုးအချင်းတွေကြုံတွေ့ရတယ်ဆိုတော့အကျဉ်းထောင်မှာရှိနေတဲ့သူတွေကဒီလိုအပ်ချက်တွေကအကူအညီတွေကမရောက်ဝဲဖြစ်နေတာပေါ့ဟုတ်ကဲ့ပါလိုက်ကအကျဉ်းထောင်မှာနေ့ရှိထောင်နေကြနေတဲ့နိုင်ငံရေးကျင်းသူကျင်းသားအယောက်130လောက်ကျန်ရှိနေစေဖြစ်ပြီးလက်ရှိအချိန်ထိလူအခွင့်အရေးချိုးဖောက်မှုတွေကြုံနေရစေဖြစ်တယ်လို့လူမြောက်လာသူတွေကပြောပြပါဗျ။ February 10ရက်နေ့ကလည်းလိုက်ကောအချင်းတော်ကနိုင်ငံရေးကျင်းသား12ယောက်လူမြောက်လာတယ်လို့အချင်းဦးစီးဌာနကထုတ်ပြန်ထားပါဗျ။လူသားချင်းစာနာထောက်ထားမှုအကူအညီတွဲအမေရိကန်နိုင်ငံသားရေးအတိုင်ပင်ခံနဲ့ဆွေးနွေးမှုတွေရှိခဲ့တယ်လို့ Greenie မျိုးသားတိုးတက်ရေးပါတီ KNPP ကပြောပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လင်းမြာအစုစည်းထားပါဗျ။အမေရိကန်နိုင်ငံခြားရေးအတိုင်ပင်ခံဒဲရစ်ချော်လန်နဲ့တွေ့ဆုံပြီးလူသားချင်းစာနာထောက်ထားမှုအကူအညီတွေအတွက်ဆွေးနွေးမှုရှိခဲ့တယ်လို့ဂရီနီမျိုးသားတိုးတက်ရေးပါတီ KNPP အတွေ့အမှုတူအောင်ဆမ်းမြေကပြောပါတယ်ကျွန်တော်တို့ဂရီနီပြည်ရဲ့နိုင်ငံရေးချိန်နေလက်ရှိဆေးရေးချိန်နေအဲဒီမှာကျွန်တော်တို့ဒီဖစ်ရှောင်းနေရချိန်နေတို့ကျွန်တော်တို့အပ်ဒိတ်သွားလုပ်ပြရပါပဲအဲလက်ရှိချိန်နေတော့ပြင်ပြပေးရတဲ့ပုံပါပဲအဲ့ဒီဆွေးနွေးပွဲကို K3C အဖွဲ့တွေဖြစ်ကြတဲ့ကရင်မျိုးသားအစည်းအရုံး KNU ၊ကချင်လူမျိုးရေးတပ်မတော် KIA ၊ Greenie မျိုးသားတိုးတက်ရေးပါတီ KNPP နဲ့ချင်းအမျိုးသားတပ်ဦး CNF တို့နဲ့အတူအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့
တာဝန်ရှိသူတို့ချို့လည်းတက်ရောက်ခဲ့ကြပြီးပြီးခဲ့တဲ့မတ်လ28ရက်နေ့မှာတွေ့ဆုံခဲ့ကြတာဖြစ်ပါတယ်။လောလောဆယ်ရတာကသဘောတူညီချက်ကအတိအမှန်တော့မရှိဘူးပေါ့နော်။အဲအပ်ဒိတ်လေးတွေပေးပြီးတော့မှကျွန်တော်တို့နဲ့ဆက်လက်ပြီးမှပူးပေါင်းဆောင်ရွက်သွားမယ်ဆိုတဲ့သဘောလောက်ပဲပေါ့နော်။အဲလိုမျိုးလေးပဲပြောခဲ့တာရှိတယ်ပေါ့။ဒီလူသားချင်းစာမထောက်ထားနဲ့ကူညီနဲ့ပတ်သက်ပြီးတော့မှပေါ့နော်။အဲ့ဒါမျိုးပါပဲကျွန်တော်တို့ကလည်းလူသားချင်းစာနာထောက်ထားမှုနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ရဲ့သဘောထားပေါ့နော်ကျွန်တော်တို့ရဲ့သဘောထားကြောင့်ထုတ်ပြန်ပြီးဖြစ်တယ်ပေါ့အဲ့ဒီအတိုင်းနဲ့ကျွန်တော်တို့ဟိုကလှုပ်ဆောင်ကြပြီးဆိုတော့နောက်ထပ်တော့တောင်းဆိုတာဒါလေးပါပဲ Darius Chollet ကလည်းသူ့ရဲ့ Twitter စာမျက်နှာမှာနိုင်ငံတကာအတိုင်းဝိုင်းအနေနဲ့အကူအညီလိုအပ်သူတွေကိုအကူအညီပေးအပ်မှုတိုးမြှင့်နိုင်ဖို့မြန်မာပြည်သူတွေအတွက်ပိုကောင်းတဲ့အနေကဖြစ်လာအောင်လုတ်ပေးနိုင်မဲ့ခြင်လန်းတွေကိုဆွေးနွေးခဲ့တယ်လို့ဖော်ပြထားပါတယ်။ဆက်အာနာချုပ်ငင်းရေးနဲ့ Federal Democracy ပြည်တော်စုတည်ဆောက်ရေးအတွက်ချင်းမျိုးသားတပ်ဦး CNF, Green မျိုးသားတိုးတက်ရေးပါတီ KNPP, ကရင်မျိုးသားအစည်းအရုံး KNU, ကချင်လူမျိုးရေးတပ်မတော် KIA, အမျိုးသားညီညွတ်ရေးအစိုးရ NUG တို့ပါဝင်တဲ့ဘုံသဘောထားကို2024ခုနှစ်ဇန်နဝါရီလ31ရက်နေ့မှာထုတ်ပြန်ခဲ့ကြပါတယ်။ပြည်နယ်ကြိုက်မယောကစစ်ဘေးရှောင်တွေအစားအသောက်မလုံလောက်မှုနဲ့ကြုံနေရတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကပြောကြပါတယ်။အသေးစိတ်အခြေအနေတွေကိုတော့တန်လွင် time ကအေမီဆန်ကတင်ဆက်ပေးပါမယ်ရှင်။မူမီနယ်ကြိုက်မယောမြို့နယ်တွင်ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဝန်မြိုင်မြို့တန်လာရောက်တင်းရှောင်နေရတဲ့စစ်ရှောင်ပြည်သူတွေအစားအသောက်မလုံလောက်မှုနဲ့ကြုံတွေ့နေရပြီးကူညီတောင်းခံနေကြတယ်လို့စစ်ရှောင်ရေးကူညီနေသူတွေကပြောပါတယ်။ပြီးခဲ့တဲ့မလ24ရက်နေ့ကစတင်ခဲ့တဲ့တိုက်ပွဲတွေကြောင့်ဂျိုင်းမြစ်ဒေသအတွင်းရှိကော့ဘေး၊ကော့ပေါက်၊ဘုရားကြီး၊ဓမ္မတ၊တန်ကလောင်၊ပြရနာနဲ့ကော့သက်ပါဝင်နီနာရှိချေးရွာတွေကဒေသခံပြည်သူထောင်ရွက်ချီစစ်ပီးရှောင်ခဲ့ရတာဖြစ်ပါတယ်။အဲ့ဒီကစစ်ရှောင်ပြည်သူတွေတထောင်ကျော်ဟာမော်လမြေမြို့ရှိဘုံကြီးကျောင်း21ကျောင်းနဲ့နီးစပ်ရာရွှေမြို့နေအိမ်တွေကိုတင်းချောင်လာကြတယ်လို့မွန်ပြည်နယ်စစ်ကောင်စီရဲ့အချက်လက်တွေအရသိရပါတယ်။စစ်ရှောင်ပြည်သူတွေကိုဘုံကြီးကျောင်းတွေနဲ့နီးစပ်ရာလူရှင်တွေကအစားအသောက်တွေလာရောက်ကျွေးမွေးလူဒန်းပေမဲ့ကာလနည်းငယ်ကြာလာတဲ့အတွက်အစားအသောက်လိုအပ်ချက်တွေရှိလာခဲ့တာပါ။အိမ်ပြန်ဖို့လည်းအခုကတော့စစ်ဖြစ်နေဆုံးပြန်မမရတယ်ပဲအဲ့လိုမျိုးယူအဝယ်မမရပဲ။အခုလို့ဆိုရင်10ရက်ပေါင်းကျင်လောက်ရှိပြီ။သူအိမ်ပြန်နေတော့ဟိုမှာစားတောက်ကတော့နည်းနည်းခက်ခဲတယ်။မနေ့ကတနေရာတော့အယောက်တရာလောက်ရှိသူတို့စားတောက်မရှိတော့စီပုံးဆက်တယ်ကျော်တော့ဒီကြောမှာရှိတဲ့အများတနေရာကျပြန်မျှပြီးတော့ပြီးမနေ့ကတော့နောက်တနေရာကတော့သူဖုံးဆက်လာတယ်ဖုံးဆက်လာပြီးတော့ဟိုမှာစားတောက်ကတော့သူတို့အကူအညီတောင်းရေးပေါ့ဒီလိုပေါ့စစ်ပီးရှောင်ပြည်သူတွေဟာလက်ရှိမှာတော့နေရက်တွေကိုမပြောင်းနိုင်သေးတဲ့အတွက်ဘလူရှင်တွေကိုအားကိုးပြီးနေထိုင်နေရတာကြောင့်စစ်ပီးရှောင်ကာလရှည်ကြလာတာနဲ့အမျှအစားအသောက်လိုအပ်ချက်ပြဿနာကြီးမားလာနိုင်တယ်လို့သူကဆက်ပြောပါတယ်လူမှုကေဇေးကြီးဘွဲ့တာဝန်ရှိသူတို့ကလည်းစစ်ပီးရှောင်တွေကိုဘုန်းကြီးကျောင်းတွေမှာချက်ကျွေးတာတွေလှုပ်ဆောင်နေပေမဲ့စာနိကလိုအပ်မှုတွေဖြစ်ပေါ်နေတယ်လို့ပြောပါတယ်လက်တလုံးကတော့စာနိရိကပေါ့နော်စာနိရိကတော့လက်တလုံးကစာနိရိကပြင်ဆိုကြပါသူများအင်းဒီရှိတယ်လို့အသားငါလို့အဲပြီးတော့စမ်းစီပေါ့အဲ့ဒါလေးတွေကလက်တော်ဖြည့်ရှင်းနေရတဲ့ကိစ္စပေါ့ဗျာဟိုလက်ရှိအဲ့ဒါကိုပဲဒီကောင်ကတောင်းနေတာသူကဘုန်းကြီးကျောင်းတွေတော့ချက်ကျွေးတာပေါ့တပြည့်တဲ့ကတော့လက်ရှိအဲ့ဒါလေးလိုအပ်တာပေါ့အဲဒီရှင်းရလို့တားငါလို့စံလို့စီလို့ပေါ့အဲ့ဒီတော့ရတော့လက်ရှိတော့ဖြည့်ရှင်းရမှာပေါ့နော်ကျိုင်မျိုးစစ်ဆောင်တွေဟာမော်လမြိုင်ချောင်းစုံပေါင်းနဲ့ဟန်မြို့နယ်တို့မှာအများဆုံးတင်းရှောင်လာကြပြီးသူတို့ကတော့ပြည်သူတွေချင်းချင်းရိုင်းပင်းကူညီတာတွေလှုပ်ဆောင်ပေးမယ်ရေရှည်မှာစားနိုင်ကအတွက်အခက်ခဲကြီးကြီးမားမားကြုံလာနိုင်တယ်လို့စစ်ဆောင်ရေးကူညီနေသူတွေကဆိုကြပါတယ်။ကော်ဗစ်ရေစကန်သိမ်းပတ်ခံရတဲ့စစ်ကောင်စီတပ်ဟာပြီးခဲ့တဲ့မတ်လ29ရက်နေ့ကစလို့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲဓမ္မသာကျေးရွာကိုကြီးရည်လီပြစ်ခတ်တိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တဲ့အတွက်နေအိမ်400တက်မနည်းမီးလောင်ပျက်စီးခဲ့တာပါ။မွန်ပြည်မတ်ရက်ကောင်စီ MSFC ရဲ့ထုတ်ပြန်ချက်အရစစ်ကောင်စီတပ်ရဲ့ပြစ်ခတ်တိုက်ခိုက်မှုတွေကြောင့်ဂျိုင်းမြစ်ဒေသတွင်းကဒေသခံ6000ကျော်နေရွှန့်ကွာထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။